အီရန်နိုင်ငံဟာ၎င်းပေါ်စီးပွားရေးဆိုင်ရာဖိအားပေးမှုတွေလျှော့ပေါက်ပေးဖို့နိုင်ငံတကာတိုင်းဝိုင်းကိုအကြက်ကင်ဖို့ရည်ရွယ်ချက်နဲ့နျူကလ িয়ার သဘောတူညီချက်ကိုချိုးဖောက်နေတာဖြစ်တယ်လို့ဣသရေလဝန်ကြီးချုပ်ဘန်ဂျာမင်နေတန်ယာဟူကဇူလိုင်လ2ရက်မှာဆွဆွဲပြောဆိုလိုက်ပါတယ်။အီရန်ဟာ2015ခုနှစ်ကနိုင်ငံတကာနဲ့သဘောတူညီချက်အရာခွင့်ပြုထားတဲ့ယူရေနီယံတူလောင်မှုကန့်သတ်ပမာဏထက်တိုးထုတ်နေတယ်လို့ဇူလိုင်လ1ရက်နေ့ကကြေညာခဲ့ပြီးအဲ့ဒါနဲ့ပတ်သက်လို့ဣသရေလဝန်ကြီးချုပ်ကအမေရိကန်ရဲ့ဇူလိုင်လ4ရက်လွတ်လပ်ရေးနေ့အထိမ်းမဲ့ဂျေရုဆလင်မှာပြုလုပ်တဲ့အခမ်းအနားတစ်ခုမှာပြောသွားခဲ့တာဖြစ်ပါတယ်။အီရန်အစိုးရကသဘောတူညီချက်ချိုးဖောက်လိုက်ရင်သူတို့ပေါ်လိုက်လျောမှုတွေစီးပွားရေးပိတ်ဆို့မှုတွေရော့ပေးလာအောင်နိုင်ငံတကာတိုင်းဝိုင်းကိုအကြက်ကင်နိုင်လိမ့်မယ်လို့မျှော်လင့်နေပါတယ်။ဒါကိုကျွန်တော်တို့ကလောကဆန့်ကျင်ဘက်လောက်ရမယ်။အခုချိန်ဟာအီရန်ကိုဖိအားတိုးပေးရမယ့်အချိန်လို့နေတန်ယာဟူကပြောခဲ့ပါတယ်။အဲ့ဒီမတိုင်ခင်တည်းရဲ့အလိုမှာလဲအစ္စရေးဝန်ကြီးချုပ်ကအီရန်နိုင်ငံကိုပုံမဖိအားပေးကြဖို့ဥရောပနိုင်ငံကိုတိုက်တွန်းခဲ့ပါတယ်။အင်အားကြီးနောက်နိုင်ငံတွေကအီရန်ဟာနျူကလ িয়ার လက်နက်တွေထုတ်လုပ်ဖို့ကြိုးပမ်းနေတယ်လို့ဆွဆဲထားပြီးအီရန်ကတော့ငြိမ်းချမ်းတဲ့ရည်မှန်းချက်တွေနဲ့နျူကလ িয়ার နည်းပညာကိုအလိုရှိနေတာလို့ရင်းဆန်ထားပါတယ်။အမေရိကန်ဟာ2015ခုနှစ်ကအီရန်နဲ့ကမ္ဘာအင်အားကြီးနိုင်ငံတွေအကြားလက်မှတ်ရေးထိုးခဲ့တဲ့နျူကလ িয়ার သဘောတူညီချက်ကနေတူတဲ့သဘောဆန္ဒနဲ့နှုတ်ထွက်သွားခဲ့ပြီးအီရန်ကိုပြင်းထန်တဲ့အရေးယူပိတ်ဆို့မှုတွေပြန်ချခဲ့ပါတယ်။ဒါကြောင့်လဲအီရန်ဟာပြီးခဲ့တဲ့မေလကစပြီးသဘောတူညီချက်ပါဂတိကဝတ်တချို့အပေါ်လိုက်နာမှုတွေရပ်ဆိုင်းခဲ့ပါတယ်။